ကျွန်တော်တို့အခုတိုက်ပွဲဝင်နေတာကျွန်တော်တို့မိသားစုကျွန်တော်ကောင်းစားဖို့ကျွန်တော်တိုက်ပွဲဝင်နေတာမဟုတ်ပါဘူးကျွန်တော်မြန်မာတစ်မျိုးသားလုံးဘယင်တော့ကလို့ပျော်ပျော်ရွှင်ရွှင်နဲ့မိသားစုတွေတိုက်တိုက်ဝင်နေနေနိုင်အောင်လို့ကျွန်တော်တို့ပြည်သူတွေရှိရလူယူသွားတဲ့အာဏာကိုကျွန်တော်တို့ပြန်ပြီးတော့ပြန်တိုက်ယူနေတာပါဒါချင်းတည်တဲ့ဒါချင်းတည်တယ်အဲ့ကျွန်တော်ခုနကျွန်တော်ပြောသလိုပဲဟာသာပညာထူးချွန်စုတွေကိုပေးမယ်ဆိုတော့ကျွန်တော်ဝမ်းသာပြီးတယ်ပြီးတော့ဒီအချိန်မှာတော့ကျွန်တော်တို့မပေးသင့်သေးဘူးလို့ကျွန်တော်ထင်တယ်ကျွန်တော်မြန်မာနိုင်ငံမငြင်းညာသေးဘူးလူတွေကပျော်ရွှင်မှုတွေကိုလိုလားနေတယ်ဆိုတာကျွန်တော်တို့သိတယ်အဲနေဦးဗျာအဲကျွန်တော်ခေါင်းထဲမှာကျွန်တော်ရောက်လာလို့အဲကျွန်တော်မပြောချင်ဘူးဗျာဟိုအဲ့လူပေါ့နော်ตุ๋เลตุ๋โอ้ตุ๋ยงจีเดบัดมาตุ๋เลยัดดีนี่ล่ะจนเราแลจนยงจีเดบัดมาจนยัดดีนะบ่เนาะจอมโยมินจอมโยมินจนเรานำแตกพี่จนปทุมาจนไม่ပြောแกจนเราอภาอสีเซมมาแลจนเรานำแตกพี่တော့ปทุมาจนไม่ပြောแกอู้เลชิสากะสะข้องซองวอปทุมาจนเรานำแตกพี่တော့จนเราไม่ပြောแกအကျော်မျိုးမင်းပေါ့နော်ကျော်မျိုးမင်းကပြောတယ်အသူကြိုက်တယ်တဲ့ဟာသားကိုသူကြိုက်တယ်တဲ့အရင်တော့ဆိုဦးစိန်ယူတို့ကြိုက်တယ်မော့မိုးဒီတို့ကိုကြိုက်တယ်တဲ့အာပြီးတော့ဒီနောက်ပိုင်းမှာအဲသူကငိမ့်ချန်တို့ကိုကြိုက်တယ်တဲ့အော်ပြီးတော့စိန်သီးတို့ကြောင့်တော့သူမကြိုက်ဘူးတဲ့မကြိုက်လို့ရတယ်မကြိုက်လို့ရပါတယ်မကြိုက်ဘဲနဲ့ဟိုလူကဟိုတူကြတာမဟုတ်ဘူးလေမကြိုက်လို့ရတယ်မကြိုက်တာကိုကျွန်တော်ဝမ်းမနေဘူးကျွန်တော်သူမကြိုက်လေကျွန်တော်တို့ကိုအားပေးမဲ့လူကျွန်တော်တို့ကြိုက်တဲ့လူအများကြီးရှိတယ်။ဒါပေမဲ့ तू ကဘာပြောလဲဆိုတော့ဟာတာနဲ့နိုင်ငံရေးနဲ့မချက်နွယ်ပါနဲ့တဲ့မနွယ်ပါနဲ့တဲ့ तू ကပြောတယ်။ကျွန်တော်တကူလို့တော့မေးချင်တယ်ဗျ။အဲ့ဒါဘာလဲဆိုတော့လူရှင်တော်ဆိုတာညီမပြီးမှလက်ရှိရှိနေတဲ့တိုင်းပြည်မှာလက်ရှိရှိနေတဲ့ကျွန်တော်တို့နိုင်ငံရဲ့အရေးစံစည်းနှုံးတွေကြီးသွားတာကုံစည်းနှုံးတွေတက်သွားတာเนาะအဲ့ဓာ ड़ी အကုန်လုံးနိုင်ငံတော်မှာဘာ ड़ी ဖြစ်နေတာအဲ့ဓာ ड़ी အကုန်လုံးကိုလူရှင်တော်ဆိုတာတာဝန်တည်တည်တာဝန်ရှိစွာပြောရလေလူရှင်တော်ဆိုတာပြည်သူတွေရဲ့နာပြည်သူတွေရဲ့ပါဇက်ပြည်သူတွေရဲ့မျက်လုံးလူရှင်တော်ကအဲ့ဒါပါပဲဘာကြောင့်ကျွန်တော်ဒီစကားကျွန်တော်ပြောရလဲဆိုတော့ရှေ့ရှေ့တုန်းကအရင်တွေလက်ထက်မှာတိုင်းပြည်ကဘာတွေဖြစ်နေလဲတိုင်းပြည်ကဘလို့တွေဖြစ်သွားပြီလဲပြည်သူတွေကဘာတွေခံစားနေရလဲကုံစင်းနှုံးတွေကဘာကြောင့်ကြီးတာလဲဘဒူနဲ့ဘဒူနဲ့မတည့်တာလဲအဲ့ဓာဒီအကုန်လုံးကိုမူးကြီးမက်ရာတွေကတင်ပြရသလိုဘရင်ရှေ့မှာအတုံးတော်ခံတဲ့မင်းသားမင်းသမီးတွေရဲ့နောက်လိုက်မင်းသားမင်းသမီးတွေရဲ့လက်ဆွဲတော်ဖြစ်တဲ့လူရှင်တော်ကဓာရီကိုရီမောပျော်ရွှင်စွာနဲ့တင်ပြရတယ်ဟာတာလေးတွေနှုတ်ပြီးတော့တင်ပြရတယ်ပြီးတော့နောက်တစ်ခုကမူကြီးမက်ရာတွေကတင်ပြတဲ့အချိန်မှာမူးကြီးမက်ရာတွေကစကလုံးတစ်လုံးမှားဝငင်သူတို့အတွက်ထောင်ကြခံရတယ်တည်တံပေးခံရတယ်မပြောတတ်ခဲ့ရင်ဘယင်ဘဝင်မကြခဲ့ရင်အလူရှင်တော်ကြတော့เนาะကျော်မျိုးမင်းကြီးမပြင်းမှတ်ထားပါလူရှင်တော်ကြတော့เนาะဟိုးဘယင်တွေလက်ထက်မှာလဲကပျော်စီပြက်စီရီမောစီတေးစီတက်စီလွတ်စီအဲ့ဒီထဲမှာလူရှင်တော်ပါတယ်မင်းနည်းနည်းပါးပါးလေ့လာလိုက်အောင်အဲ့ဒီထဲမှာလူရှင်တော်ပါတယ်လူရှင်တော်ကိုဘယင်ကနေပြီးတော့တက်စီလို့အမိတ်ပေးလိုက်ရင်အိမ်ရှိမင်းသားကလွတ်စီလို့ပြောရင်လွတ်သွားတယ်လူရှင်တော်ကိုအိမ်ရှိမင်းသားကဘယင်ကတက်စီလို့ပြောရင်မိဘရားကလွတ်စီလို့ပြောရင်လွတ်သွားတယ်အဲ့ဒါအောင်မလို့တေစီတက်စီလွတ်စီတွေမှာလူရှင်တော့ပါတယ်
အများကြီးတော့မင်းကိုမပြောဘူးလူရှင်တော်တွေကနိုင်ငံရေးအကြောင်းနိုင်ငံရေးမပြည့်ရဘူးနိုင်ငံရေးနဲ့မဆက်နွယ်ရဘူးဆိုတာမင်းမို့လို့ပြောရတယ်ကွာလက်ရှိမြန်မာနိုင်ငံမှာမင်းတိအောင်လို့ပြောပြလိမ့်မယ်ဟိုးလုံးကငါတို့မှမီခဲ့ပြီမဲ့ငါတို့တိခဲ့တယ်ငါတို့ဆရာတွေပြောခဲ့တယ်ငါတို့တိခဲ့တယ်လူရှင်တော်ကြီးဓာတ်စီတက်ဆန်သူတို့ပြက်လုံးနေမှာလဲနိုင်ငံရေးပါတယ်ပြီးတော့ဓာတ်စီတက်ဆန်ရဲ့တပည့်ဓာတ်ဆန်လေးအဲ့ဒါငါးဆရာပြေးသွားပြီအဲ့ဒါငါးဆရာအရင်ငါရဲ့ပထမဦးဆုံးဆရာငါးဆရာလူရှင်တော်ပထမဦးဆုံးဆရာငါးဆရာဓာတ်စီဓာတ်ဆန်လေးလို့ခေါ်တယ်မန်းကျော်ဓာတ်ဆန်လေးဆိုတာလေအတွဲသူတို့ရဲ့ပြက်လုံးနေမှာလေပြည်သူတွေမျက်စိပွင့်နားပွင့်အောင်ပြည်သူတွေမသိနေတဲ့အရာကိုဟာတာနဲ့ရှက်နွယ်ပြီးတော့ရည်စရာမောစရာလုပ်ခဲ့တယ်အဲ့ဒီတဲမှာလေနိုင်ငံရေးပါတယ်ဟုတ်ပြီသူတို့နောက်ကနေရောလာတဲ့ဒီကြားထဲမှာလည်းအများကြီးရှိပါတယ်ပေါ့နော်ဇေဒီဆန်နီတို့ဘာတို့အများကြီးရှိတယ်ဒါပေမဲ့နာမည်ကြီးတဲ့အတွဲတွေကိုပြောပြမယ်ဆိုနီမိုးကျော်သူတို့ပြက်လုံးနေမှာလေနိုင်ငံရေးပြက်လုံးပါတယ်ကုန်စည်နှုန်းတွေကြီးသွားတာကျထားကားတွေဈေးကြီးသွားတာကားကားတွေဈေးကြီးသွားတာဆန်ဈေးတွေတက်သွားတာစီဈေးတွေတက်သွားတာပါတယ်ဆိုနီမိုးကျော်ငါရဲ့မြင်းစရာကြားစရာတယ်မပါတယ်နော်နောက်တစ်ခါနှစ်ယောက်တွဲတွေရွေးငါပြောပြမယ်နော်နောက်တစ်ခါဒီဘက်ကြီးရောက်လာတော့မော့မူဒီကိုမောနဲ့ဦးမူဒီသူတို့ထဲမှာလည်းပါတယ်မသိရင်အမျိုးသားဇက်ယုံမှာကတဲ့ဥစ္စာမှာကြွားကြည့်နှက်ကြတော့ခေါင်းစည်းနဲ့အဲ့မှာလည်းနိုင်ငံရေးပြက်လုံးနိုင်ငံရေးစကလုံးนี่ပါတယ်ပြီးတော့ဒီဘက်ရောက်လာတယ်ကွန်ဒီမြစ်တာပူတော်ပါသေးတယ်ဟုတ်ပြီเนาะပူတော်ပါသေးတယ်ဟုတ်ပြီဒါနှစ်ယောက်တွဲတွေမင်းတို့ငါကြော်မျိုးမင်းတို့ငါပြောတာဒါနှစ်ယောက်တွဲတွေငါပြောတာအခုလာပြီဂရုလိုက်လာပြီဂရုလိုက်နာမည်ကြီးတဲ့ဂရုလိုက်လာပြီမြဘုံနမငါဆရာတွေမြဘုံနမဦးနေဝင်လက်ထက်မှာနိုင်ငံရေးပြက်လုံးရဲ့တီးတန်းပြက်တာဒါပေမဲ့ရီမောဆရာတွေလည်းပါတယ်နော်တွေးလုံးနေနဲ့နိုင်ငံရေးပြက်လုံးပြက်တာဒါဖွဲ့လိုက်အုပ်စုလိုက်လာပြီနော်ဒီနောက်ရောက်ခဲ့တယ်မင်းတို့ပြောပြောနေတယ်ငိမ့်ညံ့လို့ငိမ့်ညံ့လို့ငိမ့်ညံ့လို့သူတို့လေနိုင်ငံရေးပြက်လုံးပါတာပဲအနေနဲ့အများပါတာပဲသူတို့ကဘာလို့များများမပြက်လဲဆိုတော့သူတို့ကစစ်အစိုးရလက်ထက်မှာနာမည်ကြီးခဲ့တာ ਉਹ စစ်အစိုးရမြောက်စားလို့တောက်ကြွားခဲ့တဲ့လူတွေဖြစ်လို့နိုင်ငံရေးပြက်လုံးနည်းနည်းပဲပြက်တာဒါပေမဲ့သူတို့လည်းပါတာပဲဒီနောက်နော်ညပုံတော်မှာညပုံတော်မှာလဲပြီးလဲပြီးပါရွှေညီကိုရွှေညီကိုပြီးပါတော့ငါတို့တီးလေးတီးအဲ့ဒါတီးလေးတီးငါတို့တီးလေးတီးပြက်တဲ့ပြက်လုံးကလေနင်းတည်တည်ချာချာမကြည့်လို့ပါအကုန်လုံးပါတယ်နိုင်ငံရေးလဲပါတယ်လူမှုရေးလဲပါတယ်စီးပွားရေးလဲပါတယ်အကုန်လုံးပါတယ်ငါတို့ကနိုင်မယ်ကြီးကျင်လို့နိုင်ငံရေးကိုငါတို့ကပြက်တာမဟုတ်ဘူးငါတို့ရဲ့ထမင်းရှင်ဟင်းရှင်ပေးသက်ပြည်သူတွေဒုက္ခရောက်နေတာနားမျက်စိတွေမပွင့်လားပွင့်အောင်လို့ငါတို့တီးလေးသေးရနေပြီးတော့ပေးသက်ကိုစားပါဇက်အငားနဲ့ငါတို့တွေကပြက်တာအနာဘောဒုတ်ကြရင်ဆက်တယ်ငါတို့တော့အစိုးရဘောငါတို့ဆရာတွေလက်ထက်တော့အစိုးရဘောသူတို့ဟုတ်တာမှန်တာလုပ်ရင်သူတို့နာကြအကြောင်းရှိဘူးမဟုတ်တာမှန်တာလုပ်လို့အနာဘောဒုက္ကြလို့မလို့ဆရာကြီးထောင်တန်းဆန်ခဲ့ရတယ်ပြန်လွတ်လာတယ်ပြန်လုပ်တယ်မလို့တွေကပြည်သူမျက်နှာတမျက်နှာတွေကိုပဲငါတို့ကကြည့်တယ်
ပြည်သူငိုရင်ငါတို့ငိုတယ်ပြည်သူရင်ရည်တယ်ဟုတ်တယ်နော်ဟုတ်ပြီမင်းပြောသလိုဆိုရင်နိုင်ငံရေးပြက်လို့မပြက်တဲ့လူရှင်တော်တွေငါ့ကိုပြောပြကြမှာငါ့ကိုပြောပြကြမှာဘာလေးပဲပြက်လိုက်ပြက်လိုက်အာနိုင်ငံရေးပြက်လို့ပါတယ်ထမင်းစားတာလည်းနိုင်ငံရေးပဲအဝိရှော်တာလည်းနိုင်ငံရေးပဲအိမ်နောက်ဝေးမှာဆံမရှိတာလည်းနိုင်ငံရေးပဲအိမ်ရှိရာရေစီထဲမှာရေမရှိတာလည်းနိုင်ငံရေးပဲအဲ့ဓာတွေကိုရည်စရာမိုးစရာနဲ့ပြောသွားတဲ့ဥစ္စာတွေအကုန်လုံးကနိုင်ငံရေးပဲမင်းတို့လူလူတွေကတော့အော်ရေမရှိတဲ့ပြက်လုံးကိုပြက်တာအဒါနိုင်ငံရေးမဟုတ်ဘူးနော်အာသမီးသားတွေရံဖြစ်တာနိုင်ငံရေးမဟုတ်ဘူးလင်မယားတွေရံဖြစ်တာနိုင်ငံရေးမဟုတ်ဘူးလို့မင်းတို့ကထင်ကြတယ်အကုန်လုံးကနိုင်ငံရေးတွေကြည်ဓာနဲ့သေးတာပဲกว่าသွားတယ်ဟုတ်တယ်เนาะကြည်ဓာနဲ့သေးတာပဲกว่าဟုတ်ပြီမင်းတို့ထင်ထားသလိုနိုင်ငံရေးပြက်လို့အာဒီလူရှင်တော်တွေကမပြက်ဘူးနိုင်ငံရေးပြက်လို့မပြက်တဲ့လူတွေလူရှင်တော်တွေကအောက်လုံးတွေကြီးပဲပြက်တာအောက်လုံးပြက်တဲ့လူရှင်တော်တွေမှန်တယ်မြတ်မင်းတို့ကအထင်ကြီးနေတာအောက်လုံးပြက်တဲ့လူရှင်တော်တွေမင်းတို့စဉ်းစားကြည့်ดิမောင်နဲ့နှမဖအေးနဲ့သမီးမအေးနဲ့သားအောက်လုံးပြက်တဲ့လူရှင်တော်ကြီးရှေ့မှာထိုင်ပြီးတော့အဲ့ဒီအခွေကြီးကိုမမမမရက်ကြည့်ပြီးတော့ဒါမှမဟုတ်ရင်အဲ့ဒီပွေကြီးကိုတွားကြည့်ပြီးတော့သားအမိတွေသားအဖတွေမောင်နှမတွေဘလို့မျက်နာတွေနဲ့ပြန်ကြည့်ကြမလဲမင်းတို့ကအဲ့ဒါတွေကိုကြိုက်တာလားဘာလို့တွေကတော့အောက်လုံးပြက်ပြီးတော့ဘာလို့နာမည်ကိုကြီးမခံနာမည်ကြီးအောင်လေငါတို့ကလုံနေတာမဟုတ်ဘူးငါတို့ပြက်တဲ့ပြက်လုံးငါတို့ပြောတဲ့စကားအဲ့ဒါကပိဋကရင်ထဲကပြောကျင်နေတဲ့စကားတွေပိဋကပိဋကရင်ထဲကပြောကျင်နေတဲ့စကားလုံးတွေပိဋကကိုစားငါတို့ကပါဇက်အငားနဲ့ငါတို့ကပြောတာအဲ့ဒါကြောင့်လို့ပိဋကတွေကငါတို့ကိုချစ်တာချစ်လို့ငါတို့တွေကိုလူသိတာလူသိလို့ငါတို့ကနာမည်ကြီးတာဟုတ်တယ်ငါတို့တွေဒါတွေကိုဘယ်ပြောကြမှာမလဲငါတို့နိုင်ငံကြီးကောင်းနေတာကိုပဲငါတို့ကပြောကြတာဟာငါတို့နိုင်ငံကြီးတိုးတက်နေတာကိုပဲငါတို့ကပြောကြတာလေအဲ့လိုကောင်းမှမကောင်းတာမတိုးတက်တာကြီးမြင်နေရတော့ငါတို့တွေကပြောရတော့တာပေါ့လူရှင်တော်ဆိုတာမင်းတိအောင်ငါတို့ပြောလိမ့်မယ်ပြည်သူရဲ့နာပြည်သူရဲ့မျက်စိပြည်သူရဲ့ပါးစပ်လူရှင်တော်ဆိုအလိုတွေဘသူ့ကိုမှငါတို့မထိခိုက်ဘူးမင်းငါ့ကိုပြောတာနှစ်ခါရှိသွားပြီစိတ်မဆိုးဘူးမင်းလည်းမင်းမှန်တဲ့လမ်းကိုကြုံမျိုးမင်းရှောက်နေတာမင်းယုံကြည်ခြင်းနဲ့မင်းရှောက်နေတာငါလည်းငါမှန်တယ်ထင်လို့ငါယုံကြည်ခြင်းနဲ့ငါလမ်းရှောက်နေတယ်ငါလမ်းကိုငါရှောက်ဒါပေမဲ့ငါတို့စားတဲ့ထမင်းလုတ်တိုင်းထမင်းလုတ်တိုင်းမှာပြည်သူတွေရဲ့မျက်ရည်မပါဘူးနော်ပြည်သူတွေရဲ့မျက်ရည်မပါဘူးအလိုစိတ်တန့်တယ်ပြီးတော့ငါတို့အခုရက်တည်နေတာငါတို့အခုပြောနေတာပြည်သူကိုစားပြောနေတာပြည်သူကိုစားရက်တည်နေတာဆိုတော့မင်းကောင်းတယ်မှတနေ့ရှိတချို့ဥစ္စာတွေမင်းပြောတဲ့ဥစ္စာတွေငါတို့လက်ခံနိုင်တဲ့ဥစ္စာရှိတယ်လက်မခံနိုင်တဲ့ဥစ္စာတွေကခံများများပါမင်းပုံနေတက်လာတယ်ဒိန်းတော်တို့အုံစည်းတို့ ਨੇ အာမင်းတို့ညာတက်လာတယ်ဒါတွေကငါတို့ရဲ့ဘဝတွေမဟုတ်ဘူးကွာမင်းတို့ကငါတို့ကတိုက်ခိုက်နေတာမင်းတို့ကငါတို့လာပြီးတိုက်ခိုက်နေတာရှင်းတယ်နော်ဘသူ့ကိုမှယနေ့အချိန်ထိငါတို့ကိုတိုက်ခိုက်တဲ့လူကတစ်ခါမှပြန်ပြီးတော့မတုံ့ပြန်ဘူးမင်းပြောတဲ့စကားလုံးတစ်လုံးကြောင့်ကျွန်မျိုးမင်းပြောတဲ့စကားလုံးတစ်လုံးကြောင့်ငါအခုငါပြောတာမင်းရှိရပြောတဲ့ဥစ္စာတွေလူရှင်တော်တွေကိုစုတွေပေးမယ်အာငါသဘောကျတယ်ဒါပေမဲ့ဒီအချိန်မှာမလုံးတင်သေးဘူးငါရဲ့အသိစိတ်တော့ဘာကြောင့်မလုံးတင်သေးလဲအခုမြန်မာပြည်မငြိမ်းချမ်းသေးဘူးဟုတ်တယ်နော်မင်းပြောတယ်အားတဲ့ဟိုတကယ်လူရှင်တော်တွေကိုစုပေးရင်လည်း UNG တို့အဲဘူလူတို့ပေးပါလားသူတို့ကတကယ်လုံနေကြတာလက်ရှိ PDF တွေတကယ်လုံနေကြတာ
ိုင်းသားလက်နက်ကင်ကြီးတကယ်ကိုတိုက်နေကြတာမင်းတို့အခုဘောမနေတဲ့မင်းတို့ရဲ့ခေါင်းဆောင်ကြီးနာမည်တက်မပြောဘူးเนาะအဲ့ဒီမင်းတို့ရဲ့ခေါင်းဆောင်ကြီးဆိုမင်းတို့သိပါတယ်မင်းရဲ့ခေါင်းဆောင်ကြီး तू ကမှလူရှင်တော်အစေးกว่า तू ကမှလူရှင်တော်အစေးအနုယူတပေါင်းကြီးတွေလုံးမယ်ဒီမှာပြီမငိမ့်ညမ်းသေးပဲနဲ့ရှောက်ပြီးတော့အထင်ကြီးအောင်လို့ရှောက်ပြောနေတာမြေရောက်ရထားလမ်းနေမြေရောက်ကားလမ်းနေလုံမယ်ဟာသူကမှလူကျွန်တော်အစေးกว่าမင်းသိလားသူကမှရည်စရာတွေထွက်ထွက်ပြောနေတာမင်းကသူကြတော့မင်းတို့ကမပြောဘယ်ပြောရမလဲกว่าအေးမင်းလဲဟိုသူပေးသမျှမင်းယူပြီးတော့သူ့ဘက်ကနေလိုက်ဖားနေတာပဲသူသူ့ကြောင့်မပြောမင်းအဖမ်းခံရမှာပေါ့နော်ဖန်ခံမှာပေါ့ထားလိုက်ပါဒါဒီဒါဒီထားလိုက်ဒါဒီပြောနေဖို့မဟုတ်ဘူးတူးချင်းကိုခုနှုတ်ပြန်ဖို့မင်းပြောတဲ့စကားလုံးတိုင်းစကားလုံးတိုင်းငါခုနှုတ်ပြန်နေတာမဟုတ်ဘူးမင်းပြောတဲ့စကားလုံးတလုံးမကြိုက်လို့ငါပြောနေတာနော်မင်းပြောတဲ့စကားလုံးတလုံးမကြိုက်လို့ပြောနေတာလူရှင်တော်ကလည်းလူရှင်တော်အလုပ်လုပ်ဟုတ်တယ်ငါလူရှင်တော်လူရှင်တော်အလုပ်လုပ်ပဲနော်လူရှင်တော်အလုပ်လုပ်ပဲခုနမင်းငါပြောပြီးသွားပြီလူရှင်တော်ဆိုတာပြည်သူရဲ့နာပြည်သူရဲ့ပါဆက်ပြည်သူရဲ့မျက်လုံးလုံးငါပြောပြီးသွားပြီလူရှင်တော်ကနိုင်ငံရေးပြက်လုံးပြက်ရင်ဘာဖြစ်လို့ညာလဲဟောလူရှင်တော်တိုင်းနိုင်ငံရေးပြက်လုံးပါတယ်မင်းတို့လက်ခုလက်ရှိရှိနေတဲ့အခုမင်းပြောနေတဲ့မင်းဘေးနာကဒိန်းတော်တို့အုံသီးတို့လည်းမေးကြည့်လိုက်သူတို့လည်းနိုင်ငံရေးပြက်လုံးပါတယ်အများပြက်တော့အောက်လုံးပေါ့ကွာအောက်လုံးပေါ့သူတို့ပြက်နေအောက်လုံးပေါ့ဒါပေမဲ့သူတို့ပြက်နေတယ်မှာနိုင်ငံရေးပြက်လုံးတွေလည်းပါတယ်မိဘပြည်သူထမင်းရှင်ဟင်းရှင်ပေးတဲ့တွေရှိမှာအောက်လုံးပြက်တဲ့လူနဲ့နိုင်ငံရေးပြက်တဲ့လူနဲ့အဲ့ဒီလူချင်းတို့များကိုရှင်ပြီးရောက်ပေးတဲ့ရှိမှာရှင်ပြဘဒုကိုပေးတဲ့ကပို့ပြီးလက်ခံမလဲဆိုတာမင်းတို့စဉ်းစားမင်းထမင်းစားပြီးကြီးတာဘဒုကိုပေးတဲ့ကကြိုက်ဘဒုကိုပေးတဲ့ကတစ်ခုတ်တီးမလဲငါတို့ပြက်လုံးတွေကဝလုံးပွဲအောင်ရည်ရတဲ့ပြက်လုံးတစ်ခုမှမရှိသေးဘူးငါတို့ပြက်လုံးတွေကပေးတက်ရဲ့ရင်ထဲကိုထိတဲ့အတွက်ပေးတက်လက်ခုပ်တန်တွေပဲငါတို့ကရနေတာအဲ့ဒါငါတို့ရဲ့ပီတိပဲလူရှင်တော်တော်တော်များများပြက်တဲ့ပြက်လုံးဝါဆိုပြီးတော့ပဲရည်ကြမှာဥတက်အောင်ရည်ကြမှာပရိတ်တက်ရဲ့လက်ခုပ်တီးတဲ့ပြက်လုံးမျိုးပြက်ခဲ့တဲ့လူရှင်တော်လက်ချိုးယူလို့ရတယ်မင်းငါတို့မဟုတ်ငါ့ကိုမကြိုက်ဘူးငါဝမ်းမလဲဘူးမကြိုက်လို့ရတယ်မကြိုက်တာကိုလည်းငါမင်းကိုကြိုက်ပါကြိုက်ပါလို့ငါမပြောဘူးငါလည်းမင်းကိုမကြိုက်ဘူးမင်းတို့အရိယာမျိုးလော်ဘီလုံးနေဘောမတွေကလို့ဘဒူးမှမကြိုက်ဘူးငါတို့ရကောင်းတဲ့အရာကိုကောင်းတယ်လို့ပြက်လုံးထုတ်တယ်လို့စိုးတဲ့အရာကိုစိုးတယ်လို့ငါတို့ရနေပြီးတော့ထောက်ပြတယ်ပြက်လုံးထုတ်တယ်ရှင်းနေနော်အမှန်တရားကိုပဲငါတို့တွေကပြက်လုံးလုပ်ပြီးထုတ်တာအခုငါရဲ့အဘအစီစဉ်ဘာလို့လူတွေကကြည်နေကြတယ်ဘာဖြစ်လို့အားပေးနေတယ်ပြည်သူတွေရင်ထဲကိုရောက်လို့အားပေးနေတာပြည်သူတွေရဲ့ရင်ထဲကိုထိလို့အားပေးနေတာပြည်သူကိုယ်စားပါဇက်အငားနဲ့ငါတို့တွေကပြောနေတာငါတို့တဲမှာလော်ဘီလုပ်တာတခုမှမပါဘူးเนาะတည်င်းနေမှန်သမျှမောင်ဖြူကပြောတဲ့တည်င်းမောင်နီတည်င်းဌာနကပြောတာမောင်ဝံတည်င်းဌာနကပြောတာအဲ့ဒါတွေအကုန်လုံးငါတို့တွေလည်းမယုံသေးဘူးအကုန်လုံးစုတာစုပြီးတော့ဩမနေ့ဒီတရင်ကတော့မှန်တယ်ဒီတရင်ကတော့ငါကနည်းနည်းပြန်ပြီးတော့ငါလေးလာအောင်မယ်အကုန်လုံးပြီးတော့မှငါတို့တွေကโอเคဆိုပြီးတော့မှဒါအောင်ငါတို့ကပြောတာငါတို့လုပ်နေတဲ့အစီအစဉ်ကတရင်လဲနားထောင်ရမယ်ရည်စရာလဲပါမယ်နိုင်ငံရေးလဲပါတယ်မောင်နဲ့အမိမောင်နဲ့နှမသားနဲ့အမိဖအေးနဲ့သမီးနားထောင်လို့ရတဲ့အစီအစဉ်ဟုတ်တယ်နော်
တပည့်လူတွေလုံနေတဲ့ဥစ္စာကိုငါဘာမှငါပြောတဲ့အကြောင်းမရှိငါတို့ရဲ့အဘအစီအစဉ်ထဲမှာတဦးတယောက်ရဲ့နာမည်မပါဘူးတို့ခေါင်းဆောင်ပိုင်းတွေရဲ့နာမည်မပါဘူးဆဲဖို့နေနေတာစောက်တော့စောင့်နေတော့ငါတို့မနိုင်ဘူးအစားနေအဆုံးကြီးခု200ပြည့်တော့မယ်200ပြည့်တော့မယ်အစားနေအဆုံးပြန်ကြည့်ဘာကြောင့်ငါတို့အားပေးနေလဲဆိုတာမင်းသိပြီမလားကျော်မျိုးမင်းရဲ့မင်းလဲမင်းပန်နေမင်းနေသားတို့နေပါဆက်ပြီးတော့မင်းပန်နေမင်းလော်ဘီဆက်လုပ်ပါမတိပဲနဲ့အမှုပညာကိုမတိပဲနဲ့မင်းဝင်ဝင်မပြောပါနဲ့မင်းပြီးတော့ရှိသေးတယ်ပါလေအဲပေါကားတွေပေါကားတွေမင်းပြောတယ်ဟုတ်ပြီငါလဲပေါကားရိုက်ဘူးတယ်မင်းတို့ပြောပြောနေပေါကားငါလဲရိုက်ဘူးတယ်ပေါကားမရိုက်ဘူးတဲ့မင်းသားမင်းသမီးလူရှင်တော်ငါ့ကိုလက်ညှိုးထိုးပြငါ့ကိုလက်ညှိုးထိုးပြအဲ့ဒီပေါကားတွေရိုက်နေလို့ပတ်စံတွေရနေတဲ့ producer တွေအများကြီးရှိတယ်အဲ့ဒီ producer တွေကရိုက်ခိုင်းလို့ driver တွေကရိုက်ရလာ driver တွေကနေပြီးတော့ခေါ်လို့ဒီမင်းသားမင်းသမီးတွေဇက်ဖို့ဇက်ရံတွေလူရှင်တော်တွေအကုန်လုံးကပတ်စံရလာပတ်စံရလူရိုက်နေတာမင်းတို့ပြောတဲ့ quality မီအောင်ရိုက် quality မီအောင်ခုလုံးကဘူကာတွန်းဇလန်းလို့ဘာလို့ကျန်းကောင်းတာဘောကွာအဲမင်းတို့တည်ချင်မှလည်းတည်မယ်ဘာလိုလိုတို့เนาะအဲမင်းတို့ကြည့်ချင်မှလည်းကြည့်ရမယ်နော်အများကြီးပဲဟိုငါတို့ငယ်တုန်းကကြီးခဲ့ငါတို့ငယ်တုန်းကတစ်နှစ်တစ်ခါပိတ်ကားထောင်မှာငါတို့ကကြီးခဲ့တာဘာလို့လို့ဥတန်းနွဲလို့ဘာလို့လို့ဘာလို့လို့ဆိုတာမင်းတို့ကြားတော့ကြားဘူးမှာမဟုတ်ပါဘူးဘုကာတုန်းတော့မင်းတို့ကြားရင်ကြားဘူးမယ်နော်အများကြီးပဲနောက်ကဥဆန်ချာနဲ့ဥဒိန်တော်တို့နော်အများကြီးပင်ကူနီပင်ကူနီဆိုရင်ဥဆန်ချာနဲ့ဥဒိန်တော်ပါအဲအဲ့လိုဥစ္စာတွေပေါ့နော်အများကြီးပဲအများကြီးပဲအဲ့တော့ကပေါကားမဟုတ်ဘူးကွာဟာတာကဒီကကြီးမာကလူတွေကရည်စရာကြိုက်တယ်ရည်စရာကြိုက်တယ်ရည်စရာကြိုက်တယ်ဆိုတော့ရည်စရာကြိုက်တာကိုလန့်ရင်လန့်ရင်လန့်ရင်တန်းလန့်ပြီးတော့ပေါကားဖြစ်သွားတာအဲ့ဒီပေါကားဖြစ်တာကိုလေ producer တွေဘာတွေကထိန်းရမယ့်ဥစ္စာသူတို့ကလည်းမထိန်းဘူးပတ်စံရရင်ပြီးရောရရင်ဆိုပြီးတော့လုပ်ပြလိုက်တာပေါကားဆိုပြီးထိန်းရမယ့်ရုပ်ရှင်အစည်းယုံတို့เนาะရုပ်ရှင်ပြည့်တင်ရေးတို့ကလည်းပတ်စံရရင်ပြီးရောဆိုပြီးတော့လွတ်ပေးလိုက်တာเนาะ producer တွေရုပ်ရှင်အစည်းယုံကလူတွေရုပ်ရှင်ပြည့်တင်ရေးကလူတွေဒါဒါကိုထိန်းထားမယ်ဆိုရင်ပေါ်ကားမဖြစ်အောင်ထိန်းထားမယ်ဆိုရင်ပေါ်ကားပေါ်ကားပေါ်ကားဆိုပြီးတော့မင်းတို့ပါဇက်ဖျားမှာပြောကြမှာမဟုတ်ဘူးလက်ရှိမင်းတို့မြမပြည်ထဲမှာနေနေကြတယ်ဘောမှနေကြတယ်ရုပ်ရှင်စီယုံကလူကြီးတွေရုပ်ရှင်မြင့်တင်ရဲ့လူကြီးတွေပရိုဂျူဆာတွေအကုန်လုံးကဘသူတေးတေးငတိမာရင်ပြီးရောငါတို့ပတ်စံရရင်ပြီးရောဆိုပြီးတော့လှုပ်ပေးလိုက်တဲ့အတွေ့ပေါကားပေါကားတွေဆိုတာဖြစ်သွားတယ်ဆိုတာမင်းတို့အုံနောက်ထဲမင်းတို့ရင်ထဲမှာမှတ်ထားငါတို့အမှုပညာသမားကတော့မင်းသားမင်းကြီးတွေစာရင်ငါတို့ဇက်ဖို့ဇက်ရင်တွေကရတာနေတယ်ကိုမိသားစုထမင်းစားရဖို့ဆိုရင်တော့လောက်ရမှာပဲအမှုပညာနဲ့ပတ်သက်တာကိုပြောတာတော့တပည့်ဥစ္စာကိုပြောတာမဟုတ်ဘူးအမှုပညာနဲ့ပတ်သက်တဲ့ဥစ္စာလာငားရင်လောက်ရမှာပဲဒီဇက်ဖို့ဇက်ရံတွေတော်တော်များများကဇက်ညွန့်ကြုံမရဘူးမင်းသားမင်းသမီးတွေဒါဇက်ညွန့်ရတာဇက်ညွန့်ရတဲ့မင်းသားမင်းသမီးတွေတောင်မှပတ်စံရရင်ပြီးရောဆိုပြီးတော့ပေါကားဖြစ်နေပြီရိုက်ကြလေဆိုရင်ကြံတဲ့ဇက်ဖို့ဇက်ရံနေဇက်ညိုးမရတဲ့ဇက်ဖို့ဇက်ရံနေစဉ်းစားလာကြည့်တော့လေတို့မျိုးမင်းရဲ့မင်းပြောရင်မင်းဟိုဘက်ကောဒီဘက်ကောမျှအောင်ပြောပါမင်းဟိုဘက်ကောဒီဘက်ကောမျှအောင်မင်းမပြောဘူးမင်းမင်းပြောချင်တယ်လို့မင်းကြိုက်တဲ့လူဥစားဖြစ်ပြောအဲ့လိုမလုပ်ပါနဲ့နော်အေးတနေ့နေ့တစ်ချိန်ရင်ကြရင်မင်းနဲ့ကလည်းမျက်နှာချင်းဆိုင်ပြီးစကားပြောချင်တယ်ကွာไลน์หมอมาတော့ငါမပြောဘူးไลน์หมอมาတော့မပြောဘူးပွဲမကန်ဘူးไลน์หมอมาငါမင်းနဲ့ငါနဲ့မိမြမပြီးမှာ
ရက်ပြီးတော့အမိမြေပေါ်မှာရက်ပြီးတော့မင်းနဲ့ကလည်းစကားပြောခြင်းတယ်။ဘာကြောင့်မှမဟုတ်ဘူး။ဘာကြောင့်မှမဟုတ်ဘူး။တောက်တော့စကားပြောခြင်းတာမင်းနဲ့ကလည်းစကားမပြောဘူးစကားပြောခြင်းတာ။အခုစကားပြောခြင်းလည်းရတယ်။အခုစကားပြောခြင်းလိုင်းပေါ်မှာတော့မဟုတ်ဘူးနော်။မင်းဘယ်နေရာကိုလာနိုင်လဲ။ငါရှိတဲ့နေရာကိုမင်းလာမလား။ငါတို့စကားပြောကြအောင်။မရှိတဲ့နေရာကိုငါလာလို့တော့မရဘူး။ဒါမှမဟုတ်ရင်ကြားထဲမှာလေမင်းလည်းဘက်ကလာခဲ့ငါလည်းဒီဘက်ကလာခဲ့ကြားထဲမှာပြောကြမယ်။မင်းဘယ်ထိလာနိုင်လဲ။ဒါအေးစီပြောချင်တာပါ။ဒီပြုတ်စားဘာမှမရှိတော့ဘူး။ငါစိန်ခေါ်တာတွေပါတယ်ငါစိန်လည်းမခေါ်တတ်ဘူးငါ။ငါအမှုပညာနဲ့တိုက်ပွဲဝင်နေတာပဲရှိငါဘူးမှငါစိန်မခေါ်တတ်ဘူး။လိုင်းပေါ်မှာတော့ငါတို့ပွဲမခံဘူး။กูงาเฟซบุ๊กมาอ๋องาไปมาอ๋องาด่าลีดิล้วนน่ะมึงပြောได้สกาตะคุนโหบลูคอมเลยบ่วนมาจ่าลูกบ่วนมาจ่าลูกมาจ่าลูกหมอบูเนาะหาดิกองสอบบ้องถูกว่ะเด้ไม่หอบูบ่วนมาจ่าลูกลูชินโนว่าနိုင်ငံเอ้ลูกไม่ลောက်อ่ะวูနိုင်ငံเอ้เนี่ยไม่เช็ดหน่วยอ่ะวูနိုင်ငံเอ้ไม่ย้อเช็ดอ่ะวูสุลูกงาก็ดีซีเดนเลโกงาก็นี่ดีนี่มางาไลฟ์ล้วนน่ะอีกว่าเมมโมโลပြောရက်တယ်กว่าเมลูชินอเจ้านี่แหละเมไม่ติเวอนุปัญญาเจ้านี่แหละเมไม่ติเวเนี่ยเมมโมโลပြောရက်တယ်เมดีใจมาပြောว่าดีแหละบาเลยไอ้หลูพ่อก็ดิเมนหนองย้ายตัดดิย้ายแต่ย้ายป่ะล่ะบาลูเมไอ้นี่มาโหตะเรงนี่ပြောนี่ดิย้ายแต่ย้ายลูชินอว่าနိုင်ငံเอ้ลงไม่ลงอ่ะวูสู่ล่ะเมมโมโลပြောရက်တယ်กว่าเมงว่าคุณน่ะชิงปะบีบีเวลูชินอ2หยกด้วย2หยกด้วยลูชินอดิแหละနိုင်ငံเอ้เจ้าอูเป็ดแค่ตาเวเนาะเน้ดาเนี่ยม้าดาเวกว่าว่าดิအဖွဲလိုက်ဖွဲလိုက်ဖြစ်တဲ့မြားပုံတမမင်းတို့ရွှေညီကိုဆိုတဲ့ငင်းညံတို့အဖွဲငါတို့ဒီလေးဒီအဖွဲနိုင်ငံပြက်လုံးတွေပြက်တာပဲအဲဒီပြက်လုံးတွေပါလာပဲမင်းမမသိတာကြောက်နိုင်ငံရေးဆိုတာလေခုနငါပြောသလိုမျိုးပဲအိမ်နောက်ဝေးမှာစီမရှိတာလဲနိုင်ငံရေးပဲစံမရှိတာလဲနိုင်ငံရေးပဲလင်မယားရံဖြစ်တာလဲနိုင်ငံရေးပဲငါတို့နိုင်ငံကြီးသာကောင်းနေမယ်ဆိုရင်လေဘယ်သူမှရံဖြစ်မှာမဟုတ်โอเควิดีโอเนี่ยก็ดีแล้วป่ะเนาะอสอซ้องจิไปได้ดูยอดแสงโทเวเจซุติมานี่นะเราတို့နောက်จากมานอกจากตะเดนตะบုတ်พี่ตะบုတ်เนี่ยเปลี่ยนไปแล้วตุยจ๋าเนาะอารมณ์เลยบ๊ายบาย